Hello, ladies and gentlemen, guys and girls. My name is Wife Agulo again from santigo.org. Today, I'm going to post a program. So, I will see more if you go to the architecture. So, by the end of the UI, we fit the view in the UI. We will see the controller in the UI. More than a little bit of a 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 more than Okay,
ဒီကောင်မရှိရအကြောင်းမရှိဘူးဘာဖြစ်လို့မရှိဘူးလို့ပြောလဲဆိုတော့ကျွန်တော်ကတိုက်တယ်ကွန်တက် value ရေ insert into post post ဖြစ်ရ ဘာလို့ insert into post ဖြစ်နော် ကျွန်တော်တို့ချက်တော့ကြည့်ကြည့်မယ်ဆိုရင် post တွေပဲလဲ pan တီးပြီးွားပြီ post ရ post ကို create လုပ်ပြီးွားပြီ အဲ့ကျွန်တော်ဒီ video ခဏရပ်ပြီးကြည့်လိုက်မယ်နော် okay ကျွန်တော်တော့မကြတာကျွန်တော်ဒီမှာ insert into post လို့ပြောတာ post s ဖြစ်ရပါတယ်နော် insert into post s မှာ post ဖြစ်မှာဒီမှာကျွန်တော် enter လောက်ခေါ်လိုက်အဲ့ဒါဆိုအောင်မြင်သွားလိမ့်မယ်ဒီမှာ table မှာတစ်ခုဝင်လာပြီနော် data တခုတော့တော့ကျွန်တော်တို့တစ်ခုထပ်ထည့်လိုက်မယ်အာ php ဟို array ivn လာပဲ tutorial ဆိုပြီးတော့မှာလာပြီးတော့လာပဲ tutorial by wifi ကိုလာလို့ပြောလိုက်မယ် Alia we are love tutorial by one for cooler no okay အာပြေးရှိဝတ်လာပဲပြေးရှိဝတ်လာပဲဆိုပြီးတော့ဖန်တီးမယ်လာပဲချူတူရယ်ပြေးရှိဝတ်လာပဲဆိုပြီးတော့ဖန်တီးမယ်လာပဲချူတူရယ်ဘာဝိုင်ဖောက်ကိုလာရရမှာတော့နောက်ကအန်တာခေါ်ရင်နောက်တစ်ခုထပ်ပြီးထည့်ပေးလိမ့်မယ်မှာလာပြီးတော့ဘရော့စ်လုပ်ကြည့်လိုက်ရင်ဒီမို့သုံးခုဖြစ်သွားရဲ့နော်အဲ့တော့အဲ့ဒါဆိုကျွန်တော်လာပြီးတော့မော်ဒယ်မှာအသုံးပြုပြီးလုပ်လို့ရတယ်အဲ့တော့ဒီကောင်ကျွန်တ
hey post more အတွက် post တွေပဲရှိလာရှိပြီကျွန်တော်တို့မှာဖန်တီးထားတယ် viewers တွေရဲ့ post တွေပဲเนาะ okay အဲ့ဒါဆိုကျွန်တော်အဆင်ပြေပြီအဆင်ပြေပြီဆိုတော့ကျွန်တော်စတယ်အသုံးပြုတယ်တကယ်လို့များကျွန်တော်တို့ရဲ့ table နေရမတူခဲ့လေမတူခဲ့နေမှာလာပြီ protective property တွေနဲ့ကျွန်တော် table ကိုခြေထားပြရမယ် table x equal ဆိုမတူတဲ့နိုင်ငံပေါ့ကျွန်တော်ကဒီ post တွေပဲအသုံးမယ်sorry post model အတုံးမဲ့ table က hacky ဆိုရင် hacky ကို hacky လို့ပြောခြေညာပြရတယ်ဟုတ်ပြီနော်အဲ့ဒါကျွန်တော်ဒီမှာပေါ့ဒီ table နာမည်က post မဟုတ်ဘဲနဲ့ hacky ဖြစ်နေခဲ့တယ်သူလာခြေညာပြရမယ် post ဆိုရင်တော့အတူလိုလိုသိရသူက post ဆို post ရဲ့ post ဆိုရင်အသေးနဲ့ရှားလိုက်မယ်အဲ့လိုပဲကျွန်တော်တို့မှာ id fee ကပေါ့ id လို့ဖြစ်နေတယ်တကယ်လို့ကျွန်တော်ကဒီ id fee က primary key ထပ်ထားရတယ်နော် structure of base ဆိုတစ်ချက်ချင်းချင်း id မှာ int တန်းဆိုပြီးမှ primary key ရှိရညာမှာprimary key ထားရတယ် auto increment ထားထားရပါတော့အဲတကယ်လို့ပြ primary key မဟုတ်ခဲ့လို့ဆိုရင်ကျွန်တော်လာပြီးတော့ protective file event နဲ့ primary key တန်ဖို့ဖြစ်တဲ့ column ကိုကျွန်တော်ကြီးညာပြရဲ့ column လဲဆိုတော့ user id က primary key ဖြစ်တာ user id ပေါ့အဲ့လိုလာကြည့်ရမှာခုတော့ကျွန်တော်မလို့ဒီမှာတော့တော့နေမယ်နော်အဲ့တော့ number 1ကျွန်တော်ဘယ်လောက်တော့ရလဲဆိုတော့တစ်ချက်ကြည့်ကြည့်မယ်ကြည့်ကြည့်တော့ကြာဒီအရင်ကကျွန်တော်တို့က raw db query အားလုံးကျွန်တော်တစ်ချက်ဖြတ်လိုက်တော့မယ်မိတ်ဆွေတို့ရအောင်ရှိနေမယ်နော်okay ဖြတ်ပြီးတော့ကျွန်တော်ပါလို့မလဲဆိုတော့ rud route ကနေပြီးတော့gd gap ဆိုပြီးတော့တံမိုးရလာခဲ့ဘာတံမိုးလဲဆိုတော့gap all ဆိုပြီး gap all ဆိုတဲ့တံမိုးရလာခဲ့ကျွန်တော် fashion closure တစ်ခုကိုခေါ်မယ်နော် closure တစ်ခုကိုခေါ်မယ်အဲ့ closure ရဲ့မှာကျွန်တော်ကဒီ post ကိုကျွန်တော်လာတောင်းမယ်ဒီ post ဆဲမှာကျွန်တော်မမြင်ရမယ်ကျွန်တော်မိတ်ဆွေတို့တစ်ချက်ပြရမယ်သူ့မှာ method တွေအားလုံးရှိပြီကြာအလိုလျောက်အလုပ်လုပ်နိုင်တဲ့ method တွေမိတ်ဆွေအောက်ကိုဆွဲချလိုက်ဘာတွေ့ရမလဲဆိုတော့ကျွန်တော် all ကိုမြင်အောင်လိုက်ရှာနေတာall ဆိုရင် method ရှိရယ် all ဆိုရင် database ရဲ့တံမိုးအားလုံးကိုထုတ်ပြနေတယ် all ဥပမာ it shouldn't be that difficult yeah I don't know why all လို့ရှာလိုက်မယ် good အဲ့ဆိုကျွန်တော်က all ကိုနောက်တစ်ခုရှာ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 အပေါ်မှာတွေ့ပြီဟုတ်အမတ်တကူရှာတာဆိုတော့အော်နောက်မကွန်းတာကွန်မိတ်လေးပဲထည့်ရအောင်ပဲအလိုလေးပဲအဲဆိုရင် under culture under culture ကိုတော့တွေ့ရ all တော့မတွေ့ဘူးအပေါ်မှာရှာမယ်ဆိုတော့ all okay ဒီမှာနော်အဲ့တော့ဒီ method ကိုတွေ့နေမယ်ဒီ method ဆိုကျွန်တော်အလိုလျောက် database ရဲ့ရှိမြတ်တန်ဖိုးရအောင်တူလူဆွဲထုတ်ပြီးွားဒီ all method ကနော်အဲ့တော့ကျွန်တော်လက်တွေ့လုပ်ကြည့်အောင်ကျွန်တော်ဒီ post ရဲ့ဒီ model ရဲ့ဒီ postကစက်ကလပ်လေးနော်သူက super class က model လေးနော်စက်ကလပ်က super class ကို install လုပ်ထားရတော့ဒီထဲမှာကျွန်တော်အဆုံးကကျွန်တော်ပြခဲ့တဲ့ all method ကလည်းလူရောက်ရောက်နေမှာအဲ့တော့အဲ့ post ကိုတုံးမယ်ဆိုကျွန်တော်ကဘာလို့တုံးရမလဲဆိုတော့ app ထဲက post post ကိုတုံးမယ်လို့ကြေညာပေးရမှာအဲ့လိုမကြေညာခြင်းကျွန်တော်အပေါ်မှာလာပြီးတော့ use ဆိုပြီးတော့ usc use ဆိုပြီးတော့app ထဲကမှာ password လမ်းနဲ့ဒီ
post ကိုတောင်းမယ်လို့ကျွန်တော်တစ်ချက်ပြောပြရမယ်เนาะအဲ့တော့ဒီကောင်းလာပြီးကျွန်တော်တို့မှာ name space တက်မှတ်ထားတဲ့အတွက်ကြောင့်ဒီလိုလာပြီးကျွန်တော် use လုပ်လို့ရတယ်เนาะပြီးရင်ကျွန်တော်ဘာလုပ်လို့ရပြီလဲအဲ့ post ကိုလမ်းခေါ်လို့ရတယ် post share all ဆိုတဲ့ method ကိုခေါ်မယ်ရလာတဲ့တန်ဖိုးကိုကျွန်တော်က post ဆိုရဲ post ဆိုတဲ့ object ထဲမှာတင်ထားရတယ်เนาะပြီးရင်ကျွန်တော်ဘာလုပ်ကြည့်မလဲ id or return ဆိုပြီး token posts post ဆိုပြီးတော့အဖြေထုတ်ကြည့်မယ်ဘာရလာလဲ query string မှာ get all ရလာအဲ့တော့ကျွန်တော် query string ကိုချက်သွားမယ်မလာပြီးတော့ get all လို့ပြရတယ်yeah all ဆိုရအန်တာခေါ်လိုက်ဒီမှာကျွန်တော် post တွေအားလုံးလူတွေရထုတ်ပြရမယ်ဆိုတွေ့နေတယ်အခုပုံမှန်အားဖြင့်တော့ကျွန်တော်ကဒီ json array object 3ခုထုတ်ပြရ json array object 3ခု number 1ကအဓိက id 1ရှိရကော number 2ကကျွန်တော်အဓိက json array နော် number 3ကဒီ json array ထုတ်ပြရအဲ့တော့မင်းဆိုမြင်နေမှာ json object 3ခုပါတယ်ဗျာနော် json array 3ခုပါတဲ့ data ကိုပြရပြီးတော့ဘာကြောင့်လဲကျွန်တော်တီးပေးတယ်မှာ browse လုပ်လိုက် row 3ခုရှိရတယ်နော် number row id 1 2 3ဆိုပြီးတော့နော်အဲ့ကောင်လေးအားလုံးထုတ်ပြီးရအောင်။အဲ့ဘယ်ကနေထုတ်ပြီးလာအောင်လူတွေရောပဲဒီ post ကနေကျွန်တော်ထုတ်ပြီးသွားရနော်။အချင်းချင်းကြည့်လိုက်မယ်10 minutes ဆိုတော့ okay အဲ့ဆိုကျွန်တော်ဒီမှာခဏရရမယ်နောက်တင်ခန်းလာကြရင်ကျွန်တော်ထပ်ပြောပြမယ်နော်။